အားလုံးပဲမင်္ဂလာပါကျမကတော့နဲ့ပါရှေ့ရဗီဒီယိုအကြောင်းအရာလေးကိုဆက်ပြီးတော့ပြောရရင်တော့ကျမရင်တော့အတွက်ဆောင်ရွက်ဖို့အတွက်ကျမစေကန်းကိုသွားခဲ့ပါတယ်စေကန်းကိုသွားနေရတဲ့လမ်းတစ်လျှောက်မှာတော့ကျမစိတ်ကပေါ့ပေါ့ပါပါပဲဒီအချိန်ကိုကျမအဲ့ဒီအချိန်ထိကိုမှကင်ဆာလို့ကိုကျမမတွေးထားခဲ့ပါဘူးကျမရင်သား ultrasound ပြင်ကုန်မှာကျမတဲ့အိမ်ကိုပါတခါတည်း ultrasound ရိုက်ခဲ့ပါတယ်ဇက်လန်လေးကခုမှစမှာပေါ့နော်ဆရာဝန်ကညာဘက်ရင်သားကို ultrasound ရိုက်နေတဲ့အချိန်မှာပြဿနာမရှိဘူးပုံမှန်ပဲပေါ့ပေါ့ပါပါပဲသူ့ရဲ့မျက်နှာပြီးလေးอ่ะပေါ့နော်ဒါပေမဲ့ဘယ်ဘက်ရင်သားကိုရိုက်တဲ့အချိန်မှာတော့သူကအာယုံစိုက်ပြီးရိုက်နေတယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်မရဲ့စိတ်ထဲမှာကျွန်မစိုးရိမ်စိတ်တွေစတင်နေခဲ့ပြီပေါ့နော်သူကဒီ ultrasound ရိုက်လို့ပြီးသွားတဲ့အချိန်မှာသူကျွန်မပထမဆုံးပြောတဲ့စကားကဘာလဲဆိုရင်အချိန်မီသေးတယ်အမြန်ဆုံးပြသဖို့အတွက်သူအကြံပေးရပေါ့နော်သူပြောလိုက်တဲ့အချိန်မီသေးတယ်ဆိုတဲ့စကားကလေကျွန်မအခုချိန်ကြီးကျွန်မနားထဲမှာကျွန်မကြားရောက်နေတော့မှာပဲ။ဘာဖြစ်လို့လဲဆိုရင်အဲ့ဒီအချိန်တုန်းကကြားလိုက်ရတဲ့အချိန်မီသေးရဆိုတဲ့စကားကျွန်မရင်ထဲမှာတော်တော်ပူလောင်ခဲ့လို့ပါ။အရန်လဲကြောက်ရွံ့ခဲ့တာမို့လို့ပါ။ဒါကြောင့်ကျွန်မဘာမှမစင်စားတော့ဘဲနဲ့ကျွန်မဆီယာမကိုပထမဆုံးပြန်ပြီးတော့မေးလိုက်တဲ့မေးခွန်းကကျွန်မကင်ဆာဖြစ်နေပြီလားဆိုပြီးကျွန်မပြန်မေးလိုက်မိရပေါ့နော်။ဆီယာမကလည်းဒီလို ultrasound လေးရိုက်ရုံနဲ့ကင်ဆာလို့တတ်အပ်ပြောလို့မရဘူး။ဒါပေမဲ့အကျိတ်အနီထားကိုသူသဘောမကျဘူး။ဒါကြောင့်ပြသဖို့အတွက်ဆရာဝန်ရှိသလား။တကယ်လို့အသားစားထုတ်ခဲ့မယ်ဆိုရင်ဓာတ်ခွဲခန်း2နေရာလောက်ကိုထုတ်စစ်ပေးဖို့အတွက်သူကျမကိုအကြံပြုခဲ့ပါတယ်။အမှန်ဆိုရင်အဲ့ဒီနေ့ကလေကျမသားလေးနဲ့ကျမမူကထသွားစားဖို့အတွက်ကျမဂတိပေးထားတာပေါ့။ကျမစီကန်းကပြပြီးပြန်လာတဲ့အချိန်မှာစီကန်းကနေပြီးတော့မှပြန်ထွက်လာတဲ့အချိန်ပေါ့နော်ပြန်ထွက်လာတဲ့အချိန်မှာကျမသားလေးမျက်နှာကိုကျမကြည့်နေခဲ့မိရပေါ့အဲ့ဒီအချိန်မှာကျမသားလေးကပြုံးပြုံးပျော်ပျော်ပဲမမိုးစီကန်းပြပြီးသွားရင်တတတို့မူကထသွားစားကြမယ်လေကနန်းသွားစားကြမယ်လေဆိုပြီးတော့မှသူကတော့တက်ကြွနေတာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာကျမရဲ့စိတ်ထဲမှာကျမအရန်လဲငိုချင်တယ်ကျမအရန်လဲကြောက်တယ်ဘလို့မှစိတ်ကလည်းပျော်ရွှင်မှုမရှိတော့ဘူးပေါ့နော်ဒါပေမဲ့ငါမိခင်ငါသားလေးကပျော်နေတယ်ငါဂတိပေးထားတဲ့အတိုင်းငါသူ့ကိုမူကထလိုက်ကျွေးမယ်ဆိုပြီးတော့မှကျမတို့မူကထဆိုင်ကိုသွားခဲ့ကြတယ်ပေါ့ဒါပေမဲ့အဲ့ဒါကလေကျမတို့အရန်မှန်သွားတယ်ကျမမူကထကြိုက်တဲ့လူဖြစ်တဲ့အတွက်ကြောင့်လေအဲ့ဒီနေ့ကစားခဲ့လိုက်တဲ့မူကထကကျမဘဝမှာနောက်ဆုံးစားခဲ့ခြင်းပါပဲဘာဖြစ်လို့နောက်ဆုံးစားခဲ့ခြင်းလို့ပြောရလဲဆိုရင်ကျမတို့ကင်ဆာသမားတွေကကင်နေစားလို့မသင့်တော်တော့ဘူးလေဒါကြောင့်အဲ့ဒီနေ့အကြောင်းအရာလေးကိုကျမပြန်တွေးတိုင်းငါအဲ့ဒီနေ့ကသွားစားခဲ့တာငါမှန်သွားတယ်ဆိုတဲ့အတွေးလေးနဲ့ကျမအမြဲတမ်းပြုံးနေခဲ့မိပါတယ်ဒီနေ့ကတော့မူကထလေးနဲ့ပဲကျမရထားပါရစေဆက်လက်၍အကြောင်းအရာများကိုစိတ်ဝင်စားသိရဆိုရင်ကျမ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုအပ်ပါတယ်ရှင်။တာယာပျော်ရွှင်သောနေ့ကလေးကိုပိုင်ဆိုင်ရရှိပါစေလို့ဆုတောင်းပေးပါတယ်။